အားလုံးပဲမင်္ဂလာပါဘုရားသခင်ကျေးဇူးတော်ကြောင့်ပြန်လည်ပြီးတော့ဆုံတွေ့ရတာမင်္ဂလာသက်သက်ဖြစ်ပါတယ်2019ကျွန်တော်တို့ဒီလိုလာတဲ့အခါကျတော့ကျွန်တော်တို့ FJ အဟောင်းမှာကျွန်တော်တို့အချိန်ယူပြီးတော့ကျွန်တော်တို့လည်းပါဝင်ခဲ့ပါတယ်အဲ့အချိန်မှာခုနဆရာကြီးနဲ့ဆရာမကြီးရဲ့နောက်ဆရာထန်ဆောင်တို့ရဲ့အများကြီးပေါ့နော်ဒီကဆရာတွေကဒီနေရာကြီးကိုလာပြတယ်ကျွန်တော်အဲ့တော့ဘာနဲ့သွားတူလဲဆိုတော့ကျွန်တော်တိုးရင်းနဲ့သွားတူတယ်ဘလို့မှမဖြစ်နိုင်ဘူးပေါ့လေဒီလောက်အရန်ကျဲပြီးတော့လူတွေဘလို့လာမလဲပေါ့နော်ဒါပေမဲ့လည်းဖျားသခင်ဟာအရန်ကောင်းမြတ်တယ်သူ့ရဲ့အဂျင်စီကအရန်အံ့ဩဖို့ကောင်းပါတယ်ဒီလိုနေရာမှာဒီလိုမျိုးဖျားသခင်ကဒီနေရာမှာအသုံးပြုနေတယ်ဒီကျွန်တော်အလဲမှာဖျားသခင်ရှိနေတယ်ဝိညာဉ်တော်ရှိနေတယ်ဆိုတာကျွန်တော်မြင်ရတဲ့အတွက်ဖျားသခင်ကြီးတော်ကိုချီးမွမ်းတယ်Iron Cross ကိုသိကြလားမသိဘူး။ဒါမဲ့တချို့နေရာတွေသွားတဲ့အခါကျခလေးတွေက Iron Cross ကိုကြောင်ကြည့်မသိဘူးပြည့်တော်တော်လေးအားငယ်။ဒါမဲ့ဒီရရှိတဲ့ညီကောင်မတွေကတော့နော်ဟိုကျွန်တော်တို့နေပါလောက်အသက်ရှိမယ်ထင်တယ်နော်။ Iron Cross သိရလူလက်ညှိုးထောင်ကြည့်ပါဦး။ဟိုးအရင်အားတက်သွားပြီနော်။ကျွန်တော်တို့ဒီလိုမျိုးအတန်တွေမကြတာကျွန်တော်နှစ်နဲ့ချီကြာသွားပြီဒါအမှန်တမ်းပြောတာကျွန်တော်တို့အခြေအနေမျိုးမျိုးကြောင့်ကျွန်တော်တို့ပွဲတွေမလုပ်ဘူးပွဲတွေလာငားလည်းမတီးရဘူးအသာလေးငင်ငင်လေးနေနေရတယ်ဒီချိန်မှာဒီလိုမျိုးအတန်တွေကြားတဲ့အခါကျတော့စက်သိန်းတောင်ထားတယ်ကျွန်တော်တို့ Iron Cross ကိုပွဲတွေကိုပြန်မြင်တယ်ဒါမှဒါပေမဲ့တခုကျေးဇူးတော်ချီးမွမ်းနေတာကတော့ဒီအချိန်မှာကျွန်တော်တို့ love song တွေမဟုတ်ဘဲနဲ့တကယ် god song တွေကိုချီးမွမ်းနေရတာကျေးဇူးတော်သက်သက်ဖြစ်တယ်အစိုးရကအကောင်ဖျားသခင်ဟာရွေးနှုတ်တယ်ကောင်းကြီးပေးတယ်ကျွန်တော် Iron Cross အကြောင်းလေးကိုနည်းနည်းပြောချင်တယ်ဒီမှာကိုခင်မောင်သားလည်းရှိနေတဲ့အခါကျတော့ကျွန်တော်တို့ IC တဝက်ဒီကိုရောက်နေပြီနော်ကျေးဇူးတော်ကိုချီးမွမ်းပါတယ် Iron Cross ကကျွန်တော်တို့ဆရာကြီးစိုးပွက်မှုပြောင်းလဲပြီးတဲ့အချိန်မှာကျွန်တော်တို့ Iron Cross တေဂီတာကိုစတင်ဖွဲ့စည်းပါတယ်ဖွဲ့စည်းတဲ့အခါမှာကျွန်တော်တို့ရဲ့ထူးခြားချက်ကဘာလဲဆိုတော့ဆရာကြီးဒေးဗစ်ယုံမှုကပြောတယ်ဘွေကြီးမင်းဘေးအရာမစိုးအစာပြုတ်တဲ့အခါကျတော့ဆူတောင်းခြင်းနဲ့အစာပြုတ်ပါအဲ့ဒါကြောင့်မလို့ဆရာဆော့ဖွဲ့မှုကနေအများအတန်းကျွန်တော်တို့ဆူတောင်းခြင်းနဲ့ပထမဆုံးပွဲကျွန်တော်မက်မိသေးတဲ့အုတ်ကံပွဲအုတ်ကံရွာလေးမှာကျွန်တော်တို့သွားတဲ့အခါဆူတောင်းခြင်းနဲ့အစာပြုပြီးတော့ကျွန်တော်တို့စကက်အနေခဲ့ခြင်းဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့ Iron Cross က33နှစ်ကျော်ရှိနေပြီနော်ဒီကညီကုံတချို့တွေဆို33နှစ်ထက်တောင်ငယ်ဦးမှာဒါကျေးဇူးတော်တသက်ဖြစ်တယ်ဘန်တွေကဖွဲ့ကြတယ်ကိုယ့်ရဲ့အတ္တတွေငွေကြီးတွေကြောင့်တော့၎င်းကွဲကြတယ်ဒါပေမဲ့လည်းကျွန်တော်တို့ကမကွဲဘူးဘာဖြစ်လို့လဲနှိမ့်ချခြင်းကျွန်တော်တို့တီဝမ်ရဲ့လျှို့ဝှက်ချက်ကနှိမ့်ချခြင်းလေးစားခြင်းအထူးသဖြင့်ကတော့ဆူတောင်းခြင်းဖြစ်ပါတယ်ဆူတောင်းခြင်းမပါဘူးဆိုရင်ကျွန်တော်တို့အနတ္တပဲဖြစ်တယ်ကျွန်တော်တို့ဘလောက်ပဲတော်နေဘလောက်ပဲတက်နေပါစေတင်းမွက်ဘလောက်ပဲကောင်းပါစေအောင်မြင်ခြင်းကအတိုင်းအတာတစ်ခုပဲရှိလိမ့်မယ်ကျွန်တော်တို့အောင်မြင်ခြင်းကရက်တက်မသွားဘဲနဲ့ဘုရားသခင်ဥဆောင်တဲ့အခါမှာယခုထက်တောင်ကျွန်တော်တို့ဆက်ပြီးတော့ကျွန်တော်တို့အတူတူကလက်တွဲနေတယ်ဆိုတာတွေ့ရှိရခြင်းဖြစ်တယ်။ကိုဗစ်တွေဖြစ်တယ်နိုင်ငံကြီးတွေဖြစ်တဲ့အခါကျတော့ကျွန်တော်တို့ကတီးဝိုင်းနေမရှိပေမဲ့လည်းဘုရားနဲ့ပူပြီးနီးကပ်စေတယ်။အဲ့ဒါကကျွန်တော်အတွက်ကောင်းကြီးဖြစ်တယ်။ဘုရားရဲ့ကောင်းကြီးကျွန်တော်အပေါ်မှာသက်ရောက်ခြင်းဖြစ်တယ်။ကျွန်တော်အရန်အလုပ်တွေများတဲ့အခါကျတော့ဖျားသခင်ကိုကျွန်တော်ငငယ်တုန်းကအလုပ်မရှိဘူးဖျားကျွန်တော်ကိုအလုပ်ပေးပါတလမှာ15ရက်လောက်ပဲအလုပ်ကရှိတယ်ဖျားသခင်ဟာတောင်းရင်တောင်းတဲ့အတိုင်းပြုတဲ့ဖျားဖြစ်တယ်အလုပ်တွေကဇက်တိုက်ဇက်တိုက်လွှားတာကျွန်တော်အခုအချိန်ထိမနာဘူးအထူးသဖြင့်ဒီအမေရိကန်နိုင်ငံရောက်တဲ့ကဩကျွန်တော်ဩတော်သားမျိုးတက်ပေါ့နော်အေးစစ်စစ်နားမလားပေါ့နော်ဟာနေ့တိုင်းနေ့တိုင်းဖျားသခင်ဟာအသုံးပြုတာဆောင်ချက်အတန်တွေသွားချိန်ပေးတယ်ဒီမှာဆိုလဲနော်ဆရာတွေအများကြီးတယောက်ပြီးတယောက်ချိန်တယ်
ကျွန်တော်အရန်အံ့ဩတယ်ကျွန်တော်လာတဲ့ခါလာချိန်မအောင်ဆိုတော့အရန်အံ့ဩတယ်တချို့ကပြောတယ်ဆရာတွေလာပြီးတော့ sound check လုပ်တာအားလုံးအဆင်ပြေတယ်နှစ်ပတ်ပြီးရင်ဒုံရင်းဒုံရင်းဖြစ်သွားတယ်ဒါပေမဲ့ဒီမှာဒီကဆရာတွေကအရန်နှိမ့်ချတယ်ဒီ sound engineer တွေကပြောပြရင်သူတို့အမြဲတမ်းနားထောင်တယ်အရန်လည်းယူသိမှုရှိတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ပြောချင်တာတော့ဖျားကိုအလောက်တောင်းတဲ့ခါဖျားကယနေ့ဒီချိန်ထိအောင်ကျွန်တော်မနာမတန်လုပ်နေရတာဒါပေမဲ့လည်းလှုပ်တဲ့ဆိုတဲ့အချိန်မှာဖခင်အမှုရာထဲမှာလှုပ်တာကောင်းကြီးမင်္ဂလာဖြစ်တယ်။ဒါကြောင့်ကျွန်တော်ဒီကညီကမွန်မတွေငငယ်တုန်းကဆန်နစ်ကူတက်ဖူးကြမှာပဲနော်။ငငယ်တုန်းကဆန်နစ်ကူတက်ဖူးတဲ့လူတွေလက်ညှိုးထောင်ကြည့်။အားလုံးပဲကျေးဇူးတင်နေ။အားလုံးကချင်းတော်ကနေအများဆုံးလာတဲ့လူတွေဖြစ်မှာနော်။ကျွန်တော်ကလည်းဟိုးအထင်ကြီးရမရှိတဲ့ဟင်္သာရမြို့ရွာလေးတရွာနေပြီးတော့ဖခင်သခင်ဟာရန်ကုန်မြို့ကိုပို့ဆောင်ပြီးတော့ကျေးဇူးတော်ကြောင့်ကျွန်တော်အမြဲတမ်းပြောတယ်မသက်633ကျွန်တော်ဘွားသက်တာကိုပြောင်းလဲစီခဲ့တဲ့ဟာ MYC ရောက်တဲ့အခါကျဂီတာပဲတီးကျင်တာတရက်လာလဲစမ်းစာတင်တယ်တရက်လာလဲစမ်းစာတင်တယ်3-4ရက်မြောက်ကြတော့တော်တော်သိမခံနိုင်တော့ဘူးခင်ယေရှုခရစ်တော်ကိုယုံကြည်ရင်ကယ်တင်ခြင်းရမယ်ဒါကကျွန်တော်သိပြီးသားတယ်ဘာလို့လာတင်နေတာလဲပေါ့ကျွန်တော်ဂီတာတီးနေဂီတာဘယ်တော့တင်မှာလဲဘယ်တော့တင်မှာလဲဒါပေမဲ့လည်းအဲ့အချိန်မှာဆရာကြီးဒေးဗစ်ယုံဘွားမသက်633နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှေးဦးစွာရှာကြလို့နောက်မှထိုအရာများကိုထည့်၍ပေးတော်မူလက်တန်းဒီကြံကြံအပြင်ကျွန်တော်ဘုရားသက်တာကိုပြောင်းလဲစေခဲ့ပါတယ်ကျေးဇူးတော်ကြောင့်ပဲနောက်မှထိုအရာဆိုတဲ့ဆရာဆုပ်ပမှုကနမတ်ဖိုးဖြတ်ခြင်းလို့ရိုင်တို့ရိုင်တို့နဲ့ဝမ်စီဂိတ်တဲကိုဝင်လာပြီးတော့ဆရာကြီးကိုပြောတယ်ဆရာကြီးကျွန်တော်ကောင်းကောင်းမကြိုဆိုဘူးဆရာရဲ့ဂိတ်တကားကျွန်တော်ဝင်တိုက်သွားတယ်တဲ့မမသူကသူဝင်တိုက်တာအဲ့လောက်ထိအောင်မူရစ်ဆေးကိုနှလုံးသားထဲမှာအသွေးထဲမှာသူကစွဲမြဲနေတဲ့ခါကျတော့အဲ့အချိန်မှာမြွေစီကိုဖြတ်တဲ့ခါကျတော့ကျွန်တော်နဲ့ဖျားသခင်ဟာကျွန်တော်နဲ့ဆရာကြီးနဲ့ကိုပြေးတွေ့တယ်ဖျားသခင်ကဘယ်လောက်ကောင်းမြတ်လဲဆိုရင်ဆရာဆုပ်ဖတ်မှုမပြောင်းလဲတဲ့အချိန်မှာကျွန်တော်သူနဲ့တွေ့မယ်ဆိုရင်ကျွန်တော်ဒီနေရာကိုရောက်ရှိလျာစွာအကြောင်းလုံးဝမရှိဘူးလောကကြီးမှာလည်းရှိခြင်းမရှိမယ်ကျွန်တော်သူ့ကိုအရင်သဘောကျတာကိုသူလောက်တဲ့ဟာသူတောက်တဲ့ဆေးလေးသူစားတဲ့ကွင်းရာအရက်တွေနံပါတ်4တွေကျွန်တော်လည်းလုံမိမှာပဲသိကြတယ်ဒါပေမဲ့လည်းနိုင်ငံတော်နဲ့ဖြောက်မဲ့ခြင်းတရားကိုရှေ့ဦးစွာရှာတဲ့အခါဆရာဆုပ်ပွင့်မှုက 100% ပြောင်းလဲတဲ့အသက်တာနဲ့အသက်ရှင်သွားတယ်ဆိုတာတွေ့ရှိရတယ်။အဲ့ဒီအချိန်မှာကျွန်တော်တို့ကိုခင်မောင်သန်းတို့ကိုခင်ရန်တို့ကိုပညာတို့နဲ့အတူတကွ Iron Cross ဆိုတဲ့ဒီဂီတာကိုဖွဲ့စည်းခြင်းဖြစ်တယ်။လူတွေကတော့ပြောတယ် Iron Cross ဘာလို့မကွဲတာလဲ။ကွဲခြင်းတဲ့လူတွေလည်းရှိတယ်။ကွဲစေခြင်းတဲ့လူတွေရှိတယ်။ကျွန်တော်တို့အများကြီးရှိတယ်နော်။ဘာဖြစ်ဆိုတော့ကျွန်တော်တို့ကတွန်းတယ်ကျွန်တော်တို့ကကြောက်တိုင်လူပဲကျွန်တော်တို့အဖြစ်မဟုတ်ဘူးဘုရားသခင်အဖြစ်ဖြစ်တယ်အခုထိအောင်ဘုရားသခင်ဟာကောင်းကြီးပေးတယ်ဆရာကြီးမနေ့ကပြောတာအရင်သဘောကျတယ်ကျွန်တော်တို့နောက်နှစ်တရားဆိုရင်ဒီမှာတယောက်မှမရှိတော့ဘူးเนาะအလုံးလက်ခံလာမသိဘူးကျွန်တော်ဆိုရင်တော့ပူဆိုးတာပေါ့เนาะနီးနေပြီဒါပေမဲ့လည်းဆရာကြီးပြောတဲ့စကားအရင်သဘောကျတယ်။ "तू ဖျားသခင်ကိုဆုတောင်းတာတဲ့အသက်120တိုင်အောင်နေရမယ်တဲ့။ Amen." ဒါဆိုဆရာတဝက်ပဲရှိသေးတယ်နော်။ Jesus တင်တယ်။ဒါကိုယ့်ရဲ့ယုံကြည်ခြင်း၊ဖျားကိုအားပြုခြင်း၊ဖျားကိုဖျားနဲ့သွားလိုက်လျှောက်တဲ့အသက်တာ။ဒါပေမဲ့ဖျားရဲ့အလိုတော်ကဖျားပဲပိုင်တယ်ကျွန်တော်တို့အသက်တာ။ဒါပေမဲ့လည်းကျွန်တော်တို့ရဲ့ညှော်လင့်ချက်ကတော့အများကြီးရှိတယ်။ဒါကြောင့်မလို့ကျွန်တော်တို့ဘဝသက်တာဘလူပဲနေပါစေဒီကညီကမွန်မတွေဆန်နစ်ကူတက်ဘူးမယ်အသက်ကြီးလာတဲ့ခါမှာမိသားစုရေအလုတ်ကိုင်းရေးတွေနဲ့အလုံးကလုံးလက်ချလိုက်ရိုက်ပြီးတော့ဖခင်ကိုတွွတ်တွွတ်ကြီးနဲ့အသာလေးနောက်တလန်းဆုံးနောက်တလန်းဆုံးတဲ့လူတွေရှိမယ်ဖခင်ကိုဖခင်ကောင်းမြတ်တာကိုသိရသားနဲ့မိလျော်နေတာတွေရှိမယ်အဲ့ဒါတွေကိုငငယ်တုန်းကငါတို့ကဘလူမျိုးတုံသင်ခဲ့လဲကျွန်တော်တို့ကဘလူမျိုးဖခင်ကဆရာမတွေအားဖြင့်နှုတ်ကပတ်တော်အကြောင်းနှုတ်ကပတ်တဲ့ကလူပုဂ္ဂိုလ်တွေအကြောင်းဘလို့သုတ်သင်ခဲ့လဲဆိုတဲ့အရာလေးကိုတတိယပြီးတော့ဖခင်နဲ့အတူဆက်လက်ပြီးတော့အသက်ရှင်ဖို့လိုတယ်ကျွန်တော်ကကောင်းတဲ့နေရာကိုရောက်ရင်အရင်အတိတ်ကိုမှီတတ်တယ်အဲ့ဒါလူသဘာဝဖြစ်တယ်ဒါပေမဲ့ဒီအရာတွေမမှီဖို့ကကျွန်တော်တို့နှလုံးသားထဲကအမြဲတမ်းကျေးဇူးတော်ချီးမွမ်းမယ်ဆိုရင်ဘယ်တော့မှမမှီဘူးခုနကဆရာဆန်းမွန်ကကျွန်တော်စတူဒီယိုမှာလာပြီးတော့ဒီသချင်းလေးသူ twin သွားတာ तू twin တဲ့အချိန်မှာ तू ကဗမာစကားကောင်းအောင်မပြောတတ်ဘူးမပြောတတ်တော့ तू အမျိုးသမီးရနေပြီးတော့ translate လုပ်ပေးတယ်အ
ဲ့တခြင်းကိုကျွန်တော်ဘာလို့နာမည်ကြီးလဲတော့စဉ်းစားလို့မရဘူးစာသားအတိတ်ပဲကိုနားထောင်ပါဩဘုရားသခင်ကတကယ်ကောင်းမြတ်ပါလားတညလုံးကောင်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 းမွန်မွန်အဲ့ရလို့မနဲ့မိုးလင်းလာတာမဟုတ်ဘူးကျွန်တော်အားစည်းတွေတောက်လို့အားစည်းတွေထိုးပြီးတော့ကျွန်တော်လမ်းဆန်းတက်ကြွပြီးတော့အသက်ရှင်လာတာမဟုတ်ဘူးဘုရားသခင်ရဲ့ကျေးဇူးတော်တသက်ကြောင့်ကျွန်တော်တနေ့တာတနေ့တာကျွန်တော်လမ်းရင်အသက်ရှင်ရခြင်းဖြစ်တယ်ဒီစာသားကအရန်ကိုကျွန်တော်တို့အရန် touch ဖြစ်ပါတယ်။အဲ့တချင်းလေးကိုကျွန်တော်ကိုမျိုးရဆိုပြီးတော့ကျွန်တော်တို့ဒီအလုံးဖန်တီးခဲ့ခြင်းဖြစ်ပါတယ်။အခုဆရာစမ်းမုံဆိုသွားတာဗမာလူသားမပြောတတ်တာဖြောင်းနေတာပဲ။ကျေးဇူးတော်ကိုချီးမွမ်းပါတယ်။အခုကျွန်တော်စနစ်စကုဆိုတဲ့တချင်းလေးနဲ့ပထမဆုံးတည်ဆိုခြင်းပါတယ်။
Kenge ka sanis ku twa de kha ta ya de thama tchin lwe ti so yin lon kaung ne te dei pe chu nei ne ti twa re o ta bi me we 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 twa bi ko ro ne we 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 twa bi de phi phi ne chi phi ne thu ye bwa lo ka ye le ma le sun sa yin mie le go swe le ne Memole Dino ne we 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 Fabi Puro ne we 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 Fabi Send this crew on up Need the chili nya Ji pin ne you need die Then sign ne di do Yesu ne ni zon ya Ji kin me nai we Send this crew chin we so me O the di ta te myesi ba go chi O the di ta te myesi ba go chi Papaya ni tane atha phoma tin go chi o tadi cha tin yesi ba go chi o tadi cha tin chi rao be go shao o tadi cha tin chi rao be go shao papaya ni tane atha phoma tin go chi o tadi cha tin chi rao be go shao o tadi cha tin ye na ba ri cha o tadi cha tin ye na ba ri cha pya le ta ka wo cha me no papaya ni tane Send it to Dunga, did the chili naha. See, in a unit, I said, sign a little. Yes, you let me so, yet you can make it. Send it to Chili, so bad.ကျေးဇူးတင်ပါတယ်133ခုမြောက်သောဆာလံဘာပြောထားလဲဆိုရင်ထာဝရဘုရားကြီးကျွန်တော်တို့ထာဝရဘုရားကြီးနာမတော်ကိုချီးမွမ်းကြလို့ချီးမွမ်းကြလို့ထာဝရဘုရားကြီးနာမတော်သည်ချီးမွမ်းမယ်ဖြစ်ပြီနေထွက်ရမသည်နေဝင်ရတရားထာဝရဘုရားကြီးနာမတော်သည်ချီးမွမ်းမယ်ဖြစ်တယ်ဒါကြောင့်မလို့ကြီးမြတ်တော်မူ၏ဆိုတဲ့သခြင်းလေးနဲ့ကျွန်တော်ချီးမွမ်းခြင်းပါတယ်
ချစ်သူသခင်ကယူနာမြလုံလောက်ခဲ့ကျွန်ုပ်ဘဝနေ့ရဲ့အတိုင်းမှာအမြင့်ဆုံးသောဖျားကိုကသခင်မျက်မှောက်တော်ဌာနမှာနေရချာโอ้งาวิญญาณกูดอกูชี้มวนเซกูดอตาดีเกตีปายชีโอ้งาวิญญาณเกตีชินอาจีบวนจีเนดอมูจีเนมูเบอาลองดิกว่ามาได้เยอะพี่รอชี้มวนထိုင်နိုင်ပါပြီ။ရောက်စီတဲ့ကိုဖျက်သခင်ကောင်းကြီးပေးပါစေ။